menopause kala ko tharu ha longan kwe ma khat khat khe khe phyat tan ja ya de lo tharu ha phye cha tha daw tharu tui ya ba de when so raga di organization de twat company de twat paw no da aye chi de access de phit par de di wanan de jwa lo ko sait jam ma ni ma hati phit ni ma hati organization ko jwa lo ga phan di lo ya ma phit par de ai twat di ni video le ma ro longan kwe ma shi ni de tat lat pai amyo thami de paw no tat lat pai amyo thami de menopause lo kho de jwa lo di twei song kala ko phyat tan ni de amyo thami de ga longan kwe ma tat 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 ne အဆင်ပြေပြေကြော်ဖြတ်နိုင်ဖို့အတွက်ကိုအိရှာဌာနအပြင်ကုမ္ပဏီအကြီးအကဲတွေကပါပံ့ပိုးကူညီလို့ရတဲ့နည်းလမ်းတွေကိုကျွန်တော်တို့ဒီနေ့မှပြောပြသွားမှာဖြစ်ပါတယ်။ Menopause ကာလမှာဆိုရင်ဒီအမျိုးသမီးတွေအားဆိုရင်ဒီဓမ္မတာဆိုင်ရာလက္ခဏာတွေအပြင်ပေါ့နော်။သူတို့ဒီစိတ်ပိုင်းဆိုင်ရာစိတ်ပြေစီမှုများတာတွေနောက်တစ်ခုကစိတ်တိုစိတ်ဆက်တာတွေနောက်တစ်ခုကကျတော့ဒီအလုံးမှာကျတော့ဒီအာရုံစူးစိုက်မှုအားနေလာတာမျိုးတွေခက်ခဲတာမျိုးတွေသူတို့ကြုံရတာတွေရှိတယ်။နောက်သတိမလျော့တာမျိုးတွေကျတော့ရှိတယ်။ပင်ပန်းလွယ်တာမျိုးတွေကိုကိုကိုယုံကြည်မှုရော့ကျလာတာမျိုးတွေဒါမျိုးတွေကကြုံလာရတာရှိပါတယ်။ဒါမျိုးတွေကိုလည်းကျတော့အပြင်လောကမှာလည်းတွေ့နေရတာရှိပါတယ်။ဒါဒီလိုဖြစ်ချင်းတွေဟာဆိုရင်ဒီအဖွဲ့အစည်းအတွက်ကုမ္ပဏီအတွက်ကိုလည်းပဲဒါထိခိုက်မှုတွေအများကြီးဖြစ်စေပါတယ်။ UK မှာဆိုရင်ပေါ့နော်ဒီအမျိုးသမီးဝန်ထမ်းတထောင်ကိုကျွန်တော်တို့စစ်တမ်းလုပ်လိုက်တဲ့အခါမှာ55ရာခိုင်နှုန်းသောအမျိုးသမီးတွေကကျွန်တော်တို့ဖြေကြတာရှိပါတယ်။သူတို့ရဲ့ menopause ကြောင့်ပေါ့လေဖြစ်ပေါ်လာတဲ့ဒီစိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာခံစားမှုတွေကြောင့်ဒီအလုံးမှာသွားပြီးတော့ negative impact တွေသွားပြီးတော့ဖြစ်စေတယ်ပေါ့နော်ဒီအနှုတ်လက္ခဏာဆိုင်တဲ့တက်ရောက်မှုတွေသွားဖြစ်တယ်လို့သူတို့ကဖြေကြားထားတာရှိပါတယ်ဆရာကန်နှုံးသောမျိုးသမီးတွေကတော့ဒီ menopause ကာလမှာပေါ့နော်သူတို့ခံစားရတဲ့စိတ်ပိုင်းဆိုင်ရာခံစားမှုတွေကြောင့်သူတို့ဟာအလုံးထွက်ဖို့အတွက်အထီကိုဒီစင်ဆောင်ရဲ့မိကြတယ်ဆိုတဲ့ဟာကိုဖြေကြားကြပါတယ်ကျန်တဲ့သူတွေကတော့ကျွန်တော်တဲ့အမျိုးသမီးအများစုကတော့ဒီ menopause ကာလကိုသူတို့ဟာလုပ်ငန်းခွင်မှာခက်ခက်ခဲခဲဖြတ်တန်းကြရတယ်လို့သူတို့ကဖြေကြားထားတာကိုကျွန်တော်တို့တွေ့ရပါတယ်ဒီလိုမျိုးတွေ့ရတယ်ဆိုရင်ကျွန်တော်တို့လုပ်ငန်းခွင်မှာ menopause နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီပံ့ပိုးကူညီမှုတွေဒါလိုအပ်လာပြီလို့ကျွန်တော်တို့ဒါကောက်ချက်ချလို့ရနိုင်တာဖြစ်ပါတယ်အဲ့အတွက်ဒီ menopause ကာလမှာဖြတ်တန်းနေတဲ့တက်လက်ပိုင်းအမျိုးသမီးတွေလုပ်ငန်းခွင်မှာတက်တောင်းတက်တာဒီအဆင်ပြေပြေသူတို့ရဲ့လုပ်နေကြအလုပ်တွေတိုင်းသူတို့ productivity ကောင်းကောင်းနဲ့လုပ်နိုင်ဖို့အတွက်ကိုဆိုရင်ကျွန်တော်တို့နည်းလမ်းလေးတွေကျွန်တော်တို့အခုပြောပြချင်တာရှိပါတယ်မတ်တအနေနဲ့ကတော့ကျွန်တော်တို့ဒီ awareness ဖြစ်စေချင်တာပါ awareness ဆိုတဲ့နေရာမှာ menopause ဆိုတာဘယ်လိုမျိုးကိုပြောတာဖြစ်တယ်ဘယ်လိုဝေဒနာတွေရှိတယ်သူ့ရဲ့ symptom တွေကဘယ်လိုရှိတယ်ဆိုတဲ့ဥစ္စာကိုဒီခုနအမျိုးသမီးတွေအပြင်ခုနအိရှာဌာနရောခုနကတခြား line manager တွေရောကိုကျွန်တော်တို့သိရှိအောင်လို့ဒီသဘောတဘာဝတွေကိုသိရှိအောင်အတိပေးထားစေချင်ပါတယ်အတိပေးထားခြင်းအဖြစ်သူတို့ကဒီဝေဒနာကိုခံစားရတဲ့သူတွေကိုနားလည်ပေးနိုင်တာဖြစ်ပါတယ်နောက်တစ်ခါကျတော့ဒီဝေဒနာခံစားလာရတဲ့အခါမှာဆိုရင်လည်းသက်ဆိုင်ရာဆရာဝန်တွေနဲ့ကျွန်တော်တို့စေကူတမှုခံယူခွင့်တွေနောက်တစ်ခါကျတော့ဒီဖိဆက်စာတွေဆေးဝါးတွေဝယ်ယူနိုင်ဖို့တွေပံ့ပိုးပေးစေချင်ပါတယ်တချို့ဒီကျွန်တော်တို့ဒီယာတုဝင်ငွေအဖြစ်ငယ်ရတဲ့ယာတုလေဘယ်မှာရှိနေတဲ့သူတွေဆိုရင်ဝန်ထမ်းစေကူတဖို့အတွက်ဝင်ငွေအဖြစ်သူတို့အခက်အခဲရှိနိုင်တဲ့အတွက်ပံ့ပိုးကူညီပေးတာတွေလည်းဆောင်ရွက်ပေးလို့ရပါတယ်အဲနောက်တစ်ခါကျတော့ကျွန်တော်တို့ဒီ occupational health ဒီ policy တွေမှာပေါ့နော်ဒီ menopause ကိုထည့်သွင်းပြီးတော့ရေးဆွဲတာတွေလည်းလုပ်စေချင်ပါတယ်အဲ့တော့ဒီသူနဲ့ဆိုင်တဲ့ policy တွေ guideline တွေကိုပေါ့နော်ဒီ occupational လုပ်ငန်းခွင်နဲ့ဆိုင်တဲ့ကျန်းမာရေးမူဝါဒတွေထဲမှာ menopause ကိုပါထည့်သွင်းပြီးတော့ဖော်ပြစေချင်တာမျိုးပါဖော်ပြခြင်းအဖြစ်ဒီကိစ္စကိုပါကျွန်တော်တို့သတိတရားနဲ့ဆောင်ရွက်ပေးရတာတွေရှိလာမှာဖြစ်ပါတယ်နောက်ကျွန်တော်တို့ဒီ number 4ပေါ့နော် number 4 of flexible ဖြစ်အောင်လုပ်ပေးတာပေါ့နော်ဒီလုပ်ငန်းခွင်မှာရှိနေဒီတက်လက်ပိုင်းအမျိုးသမီးတွေအခုလို menopause ခံစားနေရတဲ့ဝန်ထမ်းတွေကိုကျွန်တော်တို့သူတို့အတွက်အလုပ်ချိန်တွေနောက်အလုပ်နေရာတွေကိုအဆင်ပြေချုံးမွေအောင်ဆောင်ရွက်ပေးတာစီစဉ်ပေးတာတွေကျွန်တော်တို့လုပ်ပေးစီကျင်းပါတယ်နောက်တစ်ခုကကျွန်တော်တို့အတွက်အချိန်ပေါ့နော်အချိန်ဆိုတာကတို့ဒီ menopause ကာလကိုဖြတ်သန်းနေတဲ့သူတွေအနေနဲ့တို့ပြင်ဆင်ရမယ့်ဟာတွေပေါ့ဥပမာဆိုရင်ကျွန်တော်တို့ဒီ meeting လို့ဟာမျိုးတွေတို့ appointment ကြီးကြီးမားမားတွေတို့ presentation အတွက်တို့အချိန်တွေပေးတဲ့အခါမှာဆိုရင်လည်းပဲသူများထက်ပို့ပြီးတော့အချိန်နဲ့ပို့ပေးတာမျိုးတွေလည်းကျွန်တော်တို့ဒါဆောင်ရွက်လို့ရပါတယ်နောက်တစ်ခုကကျတော့သူတို့အတွက်ဒီ working pattern တွေပြောင်းလဲတာမျိုးတွေနောက် work from home လုပ်ခဲ့တာမျိုးတွေလုပ်ပြီးခွင့်ပြုတာမျိုးတွေဒါတွေလည်းပေးလို့ရပါတယ်ပေါ့နော်နောက်တစ်ခုကကျတော့ဒီ break time တွေပေါ့ break time တွေရှိတယ်ဆိုရင်လည်းပဲသူတို့ကိုဒီဟိုနေပေါ့သူများထက်ပို့ပြီးတော့ break time လေးတွေဒီဝေဒနာဖြစ်နေတဲ့အချိန်မှာ break time လေးတွေပို့ပြီးတော့ပေးတာတွေလည်းဆောင်ရွက်ပေးလို့ရပါတယ်
ဒီကိစ္စကိုကျွန်တော်တို့ကအနေနဲ့တော့ကျွန်တော်EAP ပေါ့EAP ဆိုတော့ကျွန်တော်တို့ခုရှေ့မှာကျွန်တော်တို့ဟိုပြောခဲ့ဘူးသလိုပေါ့လေအဲဒီ employee assistant program ဒီပေါ့ဆိုတော့ employee တွေရဲ့ performance ကိုတိတိတသာထိခိုက်စေမဲ့ကိစ္စချက်တွေကိုဖြေရှင်းပေးတဲ့program ဖြစ်တဲ့အတွက်ဒီ menopause ကာလကိုဖြတ်သန်းနေတဲ့သူတွေမှာစိတ်ပိုင်းဆိုင်ရာဟိုစိတ်သက်ကြတာမျိုးတွေစိတ်ဖိစီးမှုများတာမျိုးတွေရှိတယ်ဆိုရင်ကျွန်တော်တို့ကကောင်ဆယ်လာတွေနဲ့ချိတ်ဆက်ပေးတာမျိုးတွေဆောင်ရွက်ပေးလို့ရပါတယ်။နောက်ကုညီဖြေရှင်းပေးလို့ရပါတယ်။နောက်တစ်ခုကကျွန်တော်တို့ရော
ကျွန်တော်ကတော့ဒီအော်ဂနိုက်ဇေးရှင်းတွေအတွက်ကုမ္ပဏီတွေအတွက်ပေါ့နော်ဒါအရေးကြီးတဲ့အက်ဆက်တွေတွေအတွက်သူတို့ရဲ့အပူချိန်သူတို့ရဲ့လုပ်ငန်းကမ္ဘာရှင်တွေအပူချိန်လေးဝင်လေးထွက်ဒါတွေကိုလည်းပဲကောင်းအောင်ကျွန်တော်တို့ပံ့ပိုးပေးလို့ရပါတယ်နောက်တစ်ခုကသူတို့ရဲ့ယူနီဖောင်းပေါ့နော်ယူနီဖောင်းဆိုရင်လည်းအရင်ကယူနီဖောင်းနေတဲ့ဒီဝက်ဘ်ဆိုက်နဲ့ပတ်သက်ပြီးတော့လည်
bono, no twilight day, diari ulebe, facility, the Charlie Lubidamu, Lipamu, Bilu Yabari. Erodi, a chetty arrow, Jorodi, Longa machine, Minibos Galago, Piatan, and Mute Midi, Longa Quema, Simbi, net, through a product of Didi, Jama Tobe, net, the shade home of yet, Longa Quema, Kongamu, Samyan Namu, Drago, Joro Esha Tanane, do the Gigarigan and Vido, Bamu Kuni, Nilan Lady Pipare. Zifam, caring for well-being.